မင်္ဂလာပါကျွန်တော်ဒီနေ့မှာတော့ဆရာဖြိုးတီဟာရေအထိပ္ပယ်ရှိသောဘဝဤထောက်တိုင်သုံးခုဆိုတဲ့စောင်းပါလေးကိုဖတ်ပြပေးသွားမှာပါဘလို့ဘဝမျိုးကိုအထိပ္ပယ်ရှိတယ်ခေါ်တယ်လေကိုဘဝရဲ့အထိပ္ပယ်ကရောဘာလဲတစ်ယောက်နဲ့တစ်ယောက်အဖြစ်မတူနိုင်ကြသလိုတစ်ယောက်ထဲမှာပဲတစ်ချိန်နဲ့တစ်ချိန်မတူကြဘူးဥပမာကျွန်တော်ဆိုရင်2021မတိုင်ခင်ကဘဝအထိပ္ပယ်နဲ့အခုလက်ရှိဘဝအထိပ္ပယ်အတူတော့သလိုပေါ့တချို့ဆိုရင်လည်းအိမ်တော်မကြခင်နဲ့ကြပြီးကလေးမရခင်နဲ့ရပြီးဘဝအတိတ်ပေတွေပြောင်းကုန်တကြပါတယ်ဒီကောင်းစဉ်နဲ့ပတ်သက်ပြီးအမလီအစဖာနီစမီရဲ့တက်တော့တစ်ခုကိုနားထောင်ပူပါတယ်အဲ့ဒါကိုကိုကားပြီးတော့သုံးချက်ပြောပြလိုပါတယ် S 3လုံးပေါ့ဘာတွေလဲဆိုရင်ရည်မှန်းချက်ရှိခြင်း Sense of Purposeတံပိုးထားတိမှတ်ပြုခံရခြင်းစမ်းစော့ဗီလောင်းဘဝဇာကြောင်ခိုင်ခိုင်မာမာရှိခြင်းစတိုရီတဲလင်းတို့ဖြစ်ပါတယ်တစ်ချက်ချင်းစီအသေးစိတ်ရေးပါရစေနံပါတ်1ရည်မှန်းချက်ရှိခြင်းစမ်းစော့ပါပတ်ဒါကတော့ရှင်းပါတယ်ဘဝမှာရည်ရွယ်ချက်ရလို့မေမေရရရှိနေတဲ့သူရဲ့ဖြစ်တမ်းမှုဟာအဓိပ္ပာယ်ရှိတာပါပဲလမ်းမပြောက်ဘူးတော်ယုံနေလေစိတ်တမကြဘူးကြလေခဏပဲရည်ရွယ်ချက်ဆိုတာမှာဘယ်အသက်ရွယ်ချဘာဖြစ်ရမယ်ဒီနှစ်ကုန်ရင်ဘာဖြစ်ရမယ်ဆိုတာတွေလည်းရှိသလိုဘဝတစ်ခုလုံးစာရည်မှန်းချက်တွေလည်းရှိကြပါတယ်ဥပမာကျွန်တော်ဆိုရင်ကိုယ်တသက်တာလုံးအသိပညာမျှဝေတဲ့အလုပ်ကိုလုပ်သွားမယ်ဆိုတာမျိုးပေါ့ဒီကာလဆိုရင်လည်းစိတ်တကြကျင်စရာကြီးလေတသက်လုံးဒီဆောက်လာတဲ့ career တွေအကုန်ပြည့်စည်သွားတယ်ဒါပေမဲ့ sense of purpose ကရှိနေတယ်ကိုဘာကြောင့်ဒါကိုလုပ်ရတယ်လဲဒီလမ်းကိုရွေးရတယ်လဲဆိုတာရှင်းရှင်းလင်းလင်းသိနေတယ်အများយ៉ាងလို့လိုက်ရောင်ခဲ့တာမဟုတ်ဘူးဒီအခါဘဝကအရင်ထက်ပိုခက်ခဲနေပြီမဲ့ပိုပြီးတော့အတိတ်ပဲပြေဝတယ်လို့ကိစ္စကားနဲ့ပြောရရင် deep ဖြစ်လာတယ်လို့ခံစားရပါတယ်နံပါတ်1တံပိုးထားအတိမတ်ပြုခံရခြင်းစမ်းစော့ဗီလောင်းလူအများကကြိုးဆိုတယ်လက်ခံတယ်အတိမတ်ပြုတယ်တံပိုးထားခံရတယ်ဂယုဆိုင်ခံရတယ်လေစားခံရတယ်ကုညီခံရတယ်ဒီအဝင်းဝိုင်းဒီလူမှုအဖွဲ့အစည်းမှာကိုကအရေးပါရာရောက်တဲ့သူတဦးဖြစ်တယ်ဒီလိုခံစားချက်တွေကိုစမ်းစော့ဗီလောင်းရင်းလို့ခေါ်ပါတယ်မိသားစုတငယ်ချင်းရုံအဖွဲ့အဲ့ဒီလိုတည်တည်လေးတွေကနေနိုင်ငံအထိကဘာအထိချဲ့ယူသွားလို့ရပါတယ်။ဒါကြောင့်လေ social punishment ဆိုရင်လူတွေဟာတိတ်ကြောက်ကြတာပေါ့။ပါဇက်ကသာဂယုမဆိုင်ဖို့ပြောချင်ပြောနေလိုက်ပါမယ်။တကယ်တမ်းကျတော့ကြောက်ကြပါတယ်။ဘာလို့လဲဆိုတော့လူတဘာဝပဲလေ။အများကြားတဲ့ဝင်ဆန့်ခြင်းနဲ့နေရာရခြင်းနဲ့အတိမတ်ပြုခံရခြင်းနဲ့ရုပ်ရှင်ကားတွေတဲ့ကြည်ဘူးပါတယ်။လူတွေရောက်ကိုအမြင်ကပ်ရင်အနိုင်ကျင့်ခြင်းရင်ဘာမှအထွေထူးလုပ်เสียရမလို့တီးတန့်တာပဲထုတ်ထားလိုက်ထမင်းတူစားနေရင်ဒူလာပြီဆိုတာနဲ့ထသွားတာမျိုးရေမောနေရာကနေသူရောက်လာတာနဲ့အကုန်တီးသွားကြတာမျိုးတွေတွေ့ဘူးကြပါလိမ့်မယ်ဒူရီယောက်ကိုနှိမ့်ဆက်နေပေါ့မိသားစုဆိုရင်လည်းဝင်ဆန့်ခြင်းနဲ့တူမဲဖြစ်မနေခြင်းမူကိုစကားကိုနားထောင်ကြစေခြင်းနဲ့ကိုယ့်ကိုအေးတယူရှိကြစေခြင်းနဲ့ရုံးမဆိုရင်လည်းကိုယ့်အမြင်ကိုလူတွေကတတိတစားနားထောင်ကြရင်ဘာသူမဆိုသဘောကျတယ်။ဒီအသင်းဖွဲ့ရဲ့အောင်မြင်မှုမှာကိုယ်လည်းကဏ္ဍတစ်ခုကနေပါဝင်ခဲ့တယ်။အများရဲ့အတိမတ်ပြုမှုကိုလည်းခံရတယ်ဆိုရင်ကျေနပ်ကြတယ်။အဲ့ဒီလိုမဟုတ်ပဲအတိုင်းဝိုင်းရဲ့ဖြစ်ပေခြင်းကိုခံရတာများလာတဲ့အခါအောက်ကတ်တယောက်ဖြစ်နေတဲ့အခါ invisible ဖြစ်နေတဲ့အခါလူကမပြောတော့ဘူး။ဘာတွေဘလို့ပဲပြည့်စုံနေပါစေလစ်ဟာနေတယ်လို့ခံစားလာရပါတယ်အထီးကျန်လာတယ်အဲ့ဒီကနေမှမကျေနပ်ချက်တွေများလာတယ်လောကကိုအရွယ်တိုက်တယ်နောက်ဆုံးခွင်းဆက်လူတမားတို့အကျန်းဖက်တမားတို့အဆင့်ထိရောက်သွားတတ်ပါတယ်ဒါမှမဟုတ်လေဘဝကိုစိတ်ပြည့်ညီးငွေ့လာတယ်ငါမရှိလေဘာမှမဖြစ်ပါဘူးလို့ခံစားမိလာတယ်ကလေးတွေမှာဆိုရင်လေမိဘစီကအဲ့ဒီလိုအတန်ရှင်းလိုချင်တဲ့အတွက်တမင်ဆိုးပြတာမျိုးတွေဖြစ်တတ်ပါတယ်နံပါတ်2ဘဝစကြောခိုင်ခိုင်မာမာရှိခြင်း story telling ကိုကိုခုလိုလူတယောက်ဖြစ်လာစေခဲ့တဲ့ဘဝဇလန်းတွေများများရှိနေလေ
အဲ့ဒီလူရဲ့ဘဝဟာအတိတ်ပဲရှိလေပဲလို့ဆိုပါတယ်စိတ်ပညာရှင်တို့ဖြစ်တဲ့ဒံမအတံကတော့ narrative identity လို့သုံးပါတယ်ဆိုလိုတာကအဖြစ်အပျက်တွေအတွေ့အကြုံတွေဘဝစကြောင်းတွေကနေပုံဖော်ထားတဲ့ကိုယ့်ရဲ့အမှန်လက္ခဏာပေါ့ဥပမာပေးရင်ပုံရှင်းသွားပါမယ်ဆရာဝန်မဲဆိုပါတော့အိမ်ကဆရာဝန်လုတ်ခိုင်းလို့လုံနေရတဲ့သူနဲ့သူငယ်ငယ်မှာအမေမတည်သင်မဲတည်သွားရလို့သူ့လိုမျိုးဘယ်ကလေးကမှအဖြစ်စေခြင်းမူဆိုတဲ့စိတ်နဲ့ဆရာဝန်ဘဝကိုရွေးခဲ့တဲ့သူဒီနှစ်ဦးရဲ့ဘဝအတိတ်ပဲပြေဝမှုဟာမတူကြပါဘူးပထမတစ်ယောက်ကိုဘာလို့ဆရာဝန်ဖြစ်အောင်ကြိုးစားခဲ့တာလဲမေးရင်သူ့မှာဖြစ်စရာစတိုရီမရှိဘူးနောက်တစ်ယောက်မှာတော့လူအများပါစပ်အဟောင်းသားနဲ့နားထောင်နေရလောက်အောင်ထိပြောလို့ကောင်းတဲ့ဘဝစကြောင်းတွေရှိနေတယ်အဲ့ဒီလိုပဲအဖွားရွာကိုခဏသွားရင်လက်နဲ့ကြီးကြလာတာကိုကိုယ်တိုင်ကိုကြမြင်လိုက်ရကနေစစ်ဘေးရှောင်တွေရဲ့အရေးကိစ္စကိုဒီဇိုင်းမမတ်လုပ်ဖြစ်လာတာမျိုးငငယ်ကဆင်းရဲလို့ပညာကောင်းကောင်းမသင်ခဲ့ရတော့ကြီးလာတဲ့အခါစာကြီးတိုက်တွေဖွင့်နေသူဖြစ်လာတာမျိုးအာသုဘချဖို့ခက်ခဲနေတဲ့သူတွေကိုမြင်ပြီးဓာရီကူညီမှုအသင်းတည်ထောင်ဖြစ်ခဲ့တာမျိုးဒါတွေဟာ narrative identity ရဲ့ဥမာတွေဖြစ်ပါတယ်ကျွန်တော်ကိုယ်တိုင်ဆိုရင်လည်းပြောစရာတွေရှိပါတယ်ခမည်းပါလို့စိတ်ပိုင်းဆိုင်ရာနဲ့ပတ်သက်တာတွေရေးဖြစ်နေတာလေလို့မေးရင်ဒီအကြောင်းအရာကိုသူတွေစိတ်ဝင်စားနေကြလို့လိုအပ်နေကြလို့ငါးဖွဲ့ရာငစားချတာမဟုတ်ပါဘူးကိုယ်တိုင်လည်းအိမ်မက်တွေအကုန်ပျက်စီးသွားဘူးပါတယ်ပြူလဲခဲ့ဘူးပါတယ်ဒါကိုကုစားရတယ်နီလန်းတွေရှာရတယ်အဲ့ဒီနောက်မှာသူများတွေအတွက်လည်းစာပြန်ရေးပြစ်လာတာဖြစ်ပါတယ်ပြောရရင်တော့ဘဝအတွေ့အကြုံတွေနဲ့ဆိုင်ပါတယ်အဆဆရာရာအစဉ်ပြေနေတဲ့ဘဝမှာ story telling လုပ်စရာညံ့ညာဆဆမရှိကြပါဘူးပညာသင်ဘွဲရအလုံးလုံးကျင်ရရှာကလေးမွေးဒါတွေနဲ့ပဲပြီးသွားပါလိမ့်မယ်အခုကာလမှာကိုယ့်ရဲ့ယုံကြည်ချက်တိုင်းခိုင်ခိုင်မာမာရှောက်လန်းနေသူတွေဆိုရင်လည်းအဲ့ဒီလို story တွေအများကြီးရှိနေမှာအသေးကြပါပဲနောက်မျိုးဇက်ကိုဂုံယူစွာနဲ့မျက်နှာမော်ပြီးပြန်ပြောလို့ရတဲ့လက်ဆင့်ကမ်းလို့ရတဲ့အဖြစ်အပျက်တွေပေါ့ဒီနှစ်နှစ်ကျော်ကာလအတွင်းကြီးကြီးမားမားပြောင်းလဲသွားတဲ့အမြင်တစ်ခုကိုပြောပါဆိုရင်ရုပ်ဝိတ္ထုပစ္စည်းတွေထက်ကိုယ်ဘဝကိုပိုပြီးပြည့်စုံစေတာအတွင်းထဲကလာတဲ့အနှစ်သာရတွေဖြစ်တယ်ဆိုတာပါပဲဒီနှစ်တွေမှာကိုယ်ဘဝရဲ့အတိတ်ပဲကိုပိုပြီးတော့ရှင်းရှင်းလင်းလင်းမြင်လာတယ်တကယ်ကိုစိတ်တူကိုယ်တူရင်ပတ်ချင်းတူခံယူချက်ချင်းတူတဲ့မြေကိုမောင်နှမတွေရလာတယ်လူချင်းတစ်ခါမှမတွေ့ဘူးပေမဲ့ဆွေမျိုးရင်းချာတွေလို့တောင်ခံစားရစီတဲ့သူတွေအများကြီးရှိလာတယ်။ story telling လုပ်စရာတွေလည်းညားမှများပဲ။ရေမွန်ရဲ့တချင်းစာသားတစ်ခုကိုအမြဲမှတ်မိနေပါတယ်။လူရပြည့်သောဘဝမှာမပြောနိုင်ရင်မင်းဘာလို့နေသေးလဲဆိုတာလေးလေး။တိတ်ကိုရင်ထဲထိတာပဲ။နာမည်တွေကြီးပိုက်ဆံတွေချမ်းသာလူချင်းတာအကုန်လုံးဝယ်လို့ရနေတာဘဝကပျော်ရတာမဟုတ်ပါဘူးတကယ်စိတ်မှန်နဲ့ပျော်ရွှင်မှုဆိုတာအတွင်းထဲကနေလာတာပါပြင်ပကရုပ်ဝတ္ထုလူနဲ့တိဆောက်ထားရတယ်ဆိုရင်အများမြင်မှသာပြောသလိုထင်ကျင်ထင်ရမယ်အတွင်းထဲမှာတော့လက်ဟာနေလိမ့်မယ်ကိုယ့်ဘဝမှာဘာအတွက်ရှင်သန်နေတယ်ဆိုတဲ့ရည်ရွယ်ချက်တစ်ခုရှိလာတဲ့အခါကိုယ့်အတွက်လုံခြုံတဲ့ရည်ဝင်းလေးတစ်ခုမှနေထိုင်ခွင့်ရလာတဲ့အခါသူများခိုင်းလို့ငွေရလို့ခက်စားနေလို့မဟုတ်ဘဲခိုင်မာတဲ့အကြောင်းရင်းတွေနဲ့ဒီလန်ဒီခီကိုရွေးချယ်ရှောက်လန်းနေတာမျိုးဖြစ်လာတဲ့အခါမယုံမရှိပါနဲ့အသက်ရှင်ရတာဟာပိုပြီးတော့အတိတ်ပဲပြေဝသလိုခံစားမိလာပါလိမ့်မယ်ဟုတ်ကဲ့ဒါကတော့ဆရာဖြိုတီဟာရဲ့အတိတ်ပဲရှိသောဘဝရဲ့တောက်တိုင်၃ခုဆိုတဲ့ဆောင်ပါလေးကိုဖတ်ပြပေးသွားတာပါမိစွေရဲ့ခံစားသိမြင်တော်မူကိုလည်းခွန်မမမှတ်ချက်ရေးသွားနိုင်ပါတယ်။နောက်နေ့မှာလည်းကောင်းမွန်တဲ့စာစကားစုတွေရှားပွေဖတ်ပြပေးသွားမှာဖြစ်တဲ့အတွက်ဒီဆောင်ပါလေးကိုကြိုင်မြတ်တဲ့ဆိုရင် like နဲ့ share လုပ်ပေးနိုင်ပါတယ်။အဆုံးထိနောက်ထောင်ပေးတဲ့မိစွေကိုလည်းကျေးဇူးအထူးတင်ပါတယ်ခင်ဗျာ။